Good morning အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော် road trip လေးတစ်ခုသွားဖို့ပြင်နေပါတယ်နီးရောက်ရဲ့ပြင်ပတ်ဖို့ပေါ့နော်အဲ့ဒါချစ်တကယ်ချင်းနေနဲ့အတူတူသွားကြမှာတယ်အဲ့ဒါကြောင့်တူတူလိုက်ခဲ့ဖို့လည်းဖိတ်ခေါ်ပါတယ်ဘယ်နေရာလေးဖြစ်မလဲဆိုတာကတော့နောက်ပိုင်းမှာပြောပြထားပါတယ် Okay let's goသဘာဝရဲ့ရတာကိုစတင်ခံစားရပါပြီကားတော့တဲရီဝင်လို့မရပါဘူးဒီမှာပိတ်ထားတယ်လမ်းလျှောက်ရပါမယ်ကားတွေကိုထဲကိုပေးမဝင်ပါဘူးအော်မဆဲရတဲ့ဒူကြီးကနဲလာပြီမို့အော်ဟိုးအောင်မှာတဲ့လားဟိုးအောင်မှာဟိုမှာကျွန်တော်တို့သွားရမယ်နေရဟိုးအောင်မှာဟိုးမှာနော်Okay. ယူရောက်ရဲ့အဝေးပါယူရောက်ရဲ့အဝေးတနေရာကိုရောက်ရှိနေပါတယ် Hello အားလုံးပဲမင်္ဂလာပါ NYC Walking Oscar Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့ New York City ရဲ့ပြင်ပမှာဖြစ်ပါတယ်ဒါမှ New York State ထဲမှာပါကျွန်တော်ဒီ Winchester ပေါ့နော် Winchester မှာရှိတဲ့ဒီ New Croton Dam ဆိုတဲ့ဒီစေကြီးကိုရောက်ရှိနေပါတယ်ဒီနေ့ဒီစေကြီးမှာဘာရရှိလဲပြီးရင်ကျွန်တော်တို့ဘယ်လို activity လုပ်လို့ရတယ်ဘယ်လိုတွေလှရဲဆိုတာကိုကျွန်တော်လိုက်လံပြသပေးပါမယ်အဲဒါကြောင့်ငယ်ချင်းတွေမိတ်ဆွေတွေကျွန်တော်နဲ့အတူဒီဗီဒီယိုလေးဆုံးတဲ့အထိ like ကြည့်ပေးဖို့ဖိတ်ခေါ်ပါတယ်ဒီကောင်ကအခုကျွန်တော်ရောက်ရှိနေတာဒီဘက်မှာမြင်နေရတာဆယ်ကြီးပေါ့ဆယ်တို့ကြီးပဲကောင်းတော့ဒီကနေဒီမှာနေကြနေတဲ့ပုံလေးကိုဆက်ကြည့်ပါရန်ကြပြဆန်နော်တော့ဒီမှာဆို4ပေါ့ဒီကုန်းလေးတွေလို့ပြက်နေတယ်ဗျပေါ်ဒီရနဲ့မြင်တဲ့မြင်ဝင်ဖြစ်ပါတယ်ဒီတော့ဟိုအောက်ကိုဆင်းပြီးတော့အောက်ဘက်မြင်ဝင်လို့လည်းတစ်ချက်ရိုက်ကြပြီးရအောင်နော်ဒီရဒီတရားကြီးကတော်တော်လေးကိုမြင့်တယ်ဗျ
ဒီကချင်ဟိုးအောက်မှာမြင်နေရတာတော့ကျွန်တော်တို့ပြီးရင်အောက်ကိုဆင်းပြီးတော့အဲ့မှာfamily လိုက်ပေါ့နော် picnic ထွက်တာပဲဖြစ်ဖြစ်ဒီနေ့ချင်း gathering လုပ်ပြီးတော့ outing ထွက်တာပဲဖြစ်ဖြစ်ဒီနေရာလေးမှာလာလုပ်လို့ရတယ်ဗျရမ်းသာရပါတယ်လမ်းတွေ့ပြီလားတွေ့ပြီလား ဟုတ်လေကြားနေသွားလို့လည်းရတယ်လေ ဒီကနေကန်ချလိုက်လိမ့်ပြီစင်းသွား ကြားနေသွားလည်းရတယ် ဟောဒါလေးကတော့တိုက်ကြီးဟိုလိုတော်လန်းလေးပေါ့ဒါ hiking အသေးစားတက်ရှင်တဲ့သူတွေအတွက်နော် hiking အသေးစားတက်ရှင်တဲ့သူတွေအတွက်ပါလီတက်
ကျဲဥပါတယ် စစ်တော့ လက်ပတ်တော့ပါတယ်ပေးချမ်းပါတယ် တို့လား ငချောက်ပုတ်ပါတယ်သမင်းကျော်အသီးစမူသာပေါ်ပြန်လေး အဲ ဇာတ်တို့ရဲ့ သမုဒ္ဒဘာတော့ပုံလာတော့ အမီနူလေးပြပါတယ် အဲ့ဒါပြင်လာတာပြင်လာ ဒီမှာဆက်ပြောလိုက်ပါဦးဘယ်ရောက်နေရလဲ တယ်မလည်းထားပါဟိုဒီတို့ဆက်ပါပါမဆိုင်ရင်တိုင်းကတော့ဘယ်မှာခရီးပတ်တဲ့ကျမရဲ့အချစ်ကြီးလည်းပါလာပါတယ်ကျမရဲ့ချစ်ချစ်ရမ်းပြောနေပါလေပေါ့ကရမ်းပြောနေတာ ပြောရပါမယ်အဲ့ဒါတော့မတော်တော့ပြောရင်လည်းပြောသွားပါပြီဟိုနောက်မှဒီရလာနော်ဒီလိုဖြစ် Stop. I want it. I got it. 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 I want it. I got it.